Hello အားမွေးမင်္ဂလာပါခီဒီကတော့ဒီနေ့မှာပေါ့နော်ခီစောက်ထားတဲ့အင်လေးကိုပြမှာပါခီစောက်ထားတဲ့အရာတဝက်တစ်ပြက်နဲ့ဆိုတော့မပြီးသေးဘူးပေါ့နော်ခီတို့အမလီထစ်နေပါတယ်စက်တီလေးနေလို့ပါခီစောက်ထားတဲ့အင်လေးကိုပြမယ်ပေါ့နော်ခီတဝက်တစ်ပြက်နဲ့မပြီးသေးတဲ့အတွက်ဒါမှမဟုတ်ဒီမှာဆိုလို့ရှိရင်ဒီโอเคလေးရှိမယ်အောက်မှာဆိုလို့ရှိရင်ခီတစ်သားကြမ်းကင်လုပ်ပေးထားပါတယ်ပြီးတော့ဒါခီပြပါသေးတယ်ယူတို့ဒီမှာတော့ push လုပ်ပြီးပြရပါတော့ဒီနားမှာခီရိုစောင်းစီရှိမယ်ထတီပဲရုပ်လေးရှိမယ်ဒီမှာဆိုခီရီဆောင်းထားတာပေါ့နော်ဆောင်းတင်းပိုင်းဖြစ်တဲ့ချမ်းတဲ့အတွက်ခီဆောင်းလေးထားပါတယ်ပြီးတော့ရှင်ခီရိုဒီမှာဖေးပြားလေးပေါ့နော်မင်းကလေးအခန်းဖြစ်တဲ့အတွက်ပို့ပြီးတော့ဒီလိုပို့ပြီး cutie ဖြစ်အောင်ပေါ့နော်ပြီးတော့ဒီမှာဆိုလို့ရှိရင်ဆိုဖာတစ်လုံးရှိပါမယ်ခီရိုအများကြီးရှိသေးပေါ့နော်ဒီခန်းထဲမှာဆိုလို့ရှိရင်ခီရီတော်မတိမတတ်တော်လို့လိုက်ရဟိုဘက်ကတော့ခီရီမလုပ်တော့ဘူးပေါ့နော်ခီဂါရန်လုပ်ဖို့အတွက်ရှိပါတယ်ပန်းကြလေးပေါ့နော်ခရီအန်ဒါတဝက်တစ်ပြက်နေပေါ့နော်မပြီးသေးပါဘူးလို့ဆရာကြီးအများကြီးရှိပါသေးရဲ့ခရီအများကြီးလောက်အောင်ပဲပေါ့နော်နောက်မှဆိုလို့ရှိရင်ခီရီတို့ဂါရန်လုပ်ဖို့ရှိပါသေးရဲ့အဲ့ဂါရန်လုပ်ပြီးရင်လည်းခီရီဗီဒီယိုတစ်ပုတ်ထပ်တင်ပါမယ်ရှင်ဒါကတော့အိမ်တဝက်တစ်ပြက်ကိုခီပြပေးထားပါတဲလေးကိုကြည့်ချင်တဲ့အိမ်ဆောင်လေးကိုလည်းခီပြပေးပါမယ်လောလောလေးပါနော်နောက်တစ်ခုကဒီအပေါ်တက်ရှိသေးတယ်အပေါ်တက်ကိုခီပိတ်ထားပေါ့ဒီနားလေးကိုဖွင့်လိုက်လို့ရှိရင်အရှင်ဆွေးဆွဲပေါ်ပါလိုက်ပါအဲ့ပေါ်ခီတက်သွားပါမယ်ဝါအောက်ကကျမ်းပြရတော့ခီဒီလှုပ်ထားပါတိတ်မလှုပ်ကသေးဘူးပေါ့နော်ခီဒီမှာဆိုလို့ရှိရင်ဆိုမှရှိမယ်ပေါ့နော်ပြီးတော့ဒီမှာကလကားရှိပါမယ်ဒီကလကားတိတ်ပြောဟောမဖြစ်ပါဘူးခီမီကလကားလည်းဟိုဘက်ကတိတ်မလှုပ်ချင်တော့ပြင်းသွားတာပေါ့နော်ပြီးတော့ဒီမှာဆိုလို့ရှိရင်လည်းအိယာနှစ်ခုရှိပါမယ်ရှင်အိယာကိုနှစ်ခုထပ်ပေးထားတာပေါ့နော်ပြီးတော့ပန်းပင်လေးလည်းရှိပါမယ်တစ်ပင်ပေါ့နော်ခီဗီဒီနေရာမှာတော်တော်လို့ရှိပါသေးရဲ့ခီဗီပြင်းလို့မလုပ်သေးတာပေါ့နော်ခီဗီကအကျဉ်းပြင်းတဲ့အကျဉ်းဖြစ်တယ်ဒီမလုပ်ချင်လို့မလုပ်တာပါရှင်အားလုံးတောင်းပန်ပါတယ်ကဲဒါလေးကတော့ခီဗီကိုရိုင်းလောက်ထားတဲ့အိမ်လေးပဲဖြစ်ပါတယ်ကြိုက်တယ်ဆိုရင်တော့ like subscribe လုပ်ပြီးတော့ခီဗီနောက်တစ်ခါတင်တဲ့အသစ်တင်တိုင်းသိရအောင်လို့ခေါင်းလုံးလေးလုပ်ခဲ့ပေးပါခီဗီရဲ့ဗီဒီယိုလေးကိုလည်း VPN လေးနဲ့ကြည့်ပေးကြပါ bye bye ဗီဒီယိုတွေအများကြီးတင်မှုရှိပါတယ်နော်